Enterprise Limited AG Electronic မှာမိမိပဲဖြစ်ပါတယ်။ဟိုဟာစတေဟုံးကာလာဖြစ်နေတာဆိုတော့အကုန်လုံးအိမ်မှာပြင်းနေကြသည်လား။နေ့စဉ်ဘဝမှာတယောက်နဲ့တယောက်ခက်ခက်ခွာနေပြီးကိုဗစ်-19ရောဂါကြီးကိုကြော်လာနိုင်မှုလည်းဒီများနေစစ်တောင်းပေးလိုက်ပါရဲ့ရှင်။အခုပြပြပေးခြင်းနဲ့မိမိပြပြပေးခြင်းနဲ့အကြောင်းအရာလေးကတော့ stay home ကာလာလည်းဖြစ်တယ်ဒီခုလိုမူရင်းကာလာလည်းဖြစ်နေတဲ့အချိန်မှာအရှင်မာတွေအတွက်မရှိမဖြစ်လိုအပ်မဲ့ထင်တဲ့အဝိရှောဇက်လေးအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။အဝိရှောဇက်သလုံးဝယ်တော့မယ်လို့စဉ်းစားဆုံးဖြတ်လိုက်ပြီဆိုလို့ရှိရင်ဘယ်လိုအချက်လေးတွေကိုထည့်သွင်းစဉ်းစားရမလဲဆိုတာကိုပြပြပေးသွားမှာဖြစ်လို့ပရိသတ်ကြီးကလည်းမိမိနဲ့အတူလိုက်ပါကြည့်ရှုဖို့ဖိတ်ခေါ်လိ
ပထမဆုံးပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့အဝိဇ္ဇာဇံအမျိုးအစားတွေကရောဘယ်လိုမျိုးအမျိုးအစားလေးတွေရှိနေလဲဆိုတာကိုပြပြပေးသွားမှာပဲဖြစ်ပါတယ်ရှင်အဝိဇ္ဇာဇံအမျိုးအစားတွေမှာဆိုလို့ရှိရင်တော့ semi auto fully auto front load နဲ့တွင်ဝက်ဆိုပြီးတော့အဝိဇ္ဇာဇံအမျိုးအစားလေးတွေကလည်း၄မျိုးတောင်ရှိနေတာဖြစ်ပါတယ်ဒီလိုမျိုးအဝိဇ္ဇာဇံအမျိုးအစားလေးတွေကလည်း၄မျိုးတောင်ရှိနေတာဖြစ်တဲ့အတွက်သုံးဆဲသူ customer တွေအနေနဲ့ရောဘလူးမျိုးမှန်ကန်စွာရွေးချယ်ပြီးတော့ဝယ်ယူရမလဲဆိုတာကိုမိမိကဆက်ပြီးတော့ပြပြပေးချင်ပါတယ်။အဝိရှော့ဖွတ်တဲ့နေရာမှာအချိန်ပေးပြီးတော့ရှော့ဖွတ်နိုင်တဲ့အင်ရှင်မတွေအတွက်ဆိုရင်တော့ semi auto နှစ်ကန်အမျိုးအစားကိုရွေးချယ်နိုင်ပြီးတော့အချိန်ပေးရှော့မှုဖွတ်ပေးနိုင်တဲ့အင်ရှင်မတွေအလုံများနေတဲ့အင်ရှင်မတွေအတွက်ဆိုလို့ရှိရင်တော့ fully auto ကိုရွေးချယ်ပြီးတော့ဝယ်ယူလို့ရပါတယ်။ဒါတွေအပြင်ဟို hygiene တို့ skin care တို့ baby လေးတွေရှိရဲ့မိမိတွေအတွက်ဆိုလို့ရှိရင်တော့ AG ရဲ့ front load washing machine ကိုရွေးချယ်ဝယ်ယူလို့ရပြီးတော့ front load washing machine ရာဆိုလို့ရှိရင်လည်း water saving လည်းဖြစ်ပါတယ်ရှင်ဒုတိယအချက်အနေနဲ့ပြောပြပေးသွားမှာကတော့ဘလောက် kg အသုံးပြုရမလဲဆိုတာကိုစဉ်းစားရမှာပါဒီလိုမျိုးစဉ်းစားဆုံးဖြတ်တဲ့အခါမှာလည်းမိမိအိမ်ရာမိသားစုအခြေအနေပေါ်မူတည်ပြီးတော့စဉ်းစားဆုံးဖြတ်လို့ရပါတယ်ဒါမှမဟုတ်တစ်ခါတလေလုံတင်မြတ်မြတ်လျှော့ဖို့ရမယ့်အခါမှာဆိုလို့ရှိရင်လည်း kg အနည်းမြောက်ချိန်ပြီးတော့ဝယ်လို့ရပါတယ်ဥပမာမိမိအိမ်ရာမိသားစု5ဦးခန့်ရှိမယ်ဆိုရင်တော့8 kg ကနေစပြီးတော့ရွေးချယ်ဝယ်ယူနိုင်သလိုတခါတလေပေါ့နော်လုံတင်မြတ်မြတ်လျှော့ရမယ့်အခါဆိုရင်တော့ kg ကြီးတာကိုရွေးချယ်ဝယ်ယူလို့ရပါတယ် AG တောက်လို့အဝိရှော့ဇက်တွေမှာဆိုလို့ရှိရင် smart inverter series ကိုထည့်သုံးပေးထားတာပဲဖြစ်ပါတယ် smart inverter series ဖြစ်တဲ့အတွက် motor running ကိုတော့10 year running ပေးထားပြီးတော့ကြံစိတ်ပိုင်းတွေကိုတော့1 year running ပေးထားခြင်းဖြစ်ပါတယ်ဒီ smart inverter motor ဟာဆိုလို့ရှိရင် smart inverter series ဖြစ်တဲ့အတွက်မီဇာနှုန်းကိုလည်း36ရာခိုင်နှုန်းမှတက်တာစီမှာပဲဖြစ်ပါတယ်ဒါအပြင် smart inverter motor ဟာဆိုရင်အခြားသောပတ်ဝန်းကျင်မော်တာတွေနဲ့လုံးဝမတူဘဲနဲ့အားသာချက်တွေအနေနဲ့ကတော့အတန်ဆူညံမှုမရှိခြင်းမော်တာရဲ့လဲပတ်နှုန်းကိုလိုသလိုထိန်းချုပ်အသုံးပြုနိုင်ခြင်းရေဆိုခံနိုင်ခြင်းဖုံမှုန်းနဲ့ပုံမွှားများမဝင်ရောက်နိုင်ခြင်းနဲ့ရေရှည်အသုံးပြုနိုင်ခြင်းစတဲ့အားသာချက်တွေကိုရရှိမှာပဲဖြစ်ပါတယ်ဒါတွေအပြင်ဥမာ AG ရဲ့ကိုပိုင်နည်းပညာတစ်ခုဖြစ်တဲ့တာဘိုဒရန်နည်းပညာကိုထည့်သုံးပေးထားတဲ့အတွက်ကြောင့်အဝိရှော့ဖို့မှု program ပေါ်လိုက်ပြီးတော့ရှော့ဖို့မှုပုံစံနောက်ထပ်3မျိုးလည်းထည့်သွင်းအသုံးပြုပေးထားတော့ AG ရဲ့အဓိကအားသာချက်တစ်ခုလည်းဖြစ်နေပါတယ်ဒီလိုမျိုးရှော့ဖို့မှုပုံစံ3မျိုးပါဝင်တဲ့အတွက်ကြောင့်လူကြီးမင်းတို့ရဲ့အဝတ်အစားတွေကိုပုံမှုစင်ကြယ်စေခြင်းနဲ့အဝတ်အစားပျက်စီးမှုမှလည်းကာကွယ်ပေးနိုင်ရင်စားတဲ့အားသာချက်တွေကိုရရှိမှာပဲဖြစ်ပါတယ်နောက်ဆုံးအရေးကြီးဆုံးအချက်အနေနဲ့ထည့်သွင်းစစရမှာတော့ budget ပါအပေါ်ကအချက်လေးတွေကိုပြပြပေးပြီးသွားပြီဆိုတော့မိမိနဲ့အသင့်တော်ဆုံးနဲ့ quality ကောင်းတဲ့အဝိရှော့ဆက်အမျိုးအစားကိုဝယ်ယူသုံးဆဲဖို့ပါပဲ။နောက်ထပ် bonus အနေနဲ့ပြပြချင်တာလေးလည်းရှိပါတယ်။ဒါလေးကတော့ error code အကြောင်းလေးပါ။ဒီလို error code လေးတွေကဘာကြောင့်ပေါ်နေရလဲ။တကယ်လို့ပေါ်လာခဲ့မယ်ဆိုရင်လည်းဘယ်လိုမျိုးလုပ်လိုက်ရင်အဆင်ပြေသွားနိုင်လဲဆိုတာကိုပြပြပေးသွားမှာပဲဖြစ်ပါတယ်။အခုပြပြပေးခြင်းတဲ့ error code လေးတွေကတော့မိမိအိမ်မှာပဲအလွယ်တကူဖြည့်ရှင်းလို့ရနိုင်တဲ့ error code လေးတွေပဲဖြစ်ပါတယ်။ပထမတစ်ခုအနေနဲ့ကတော့ UE error ပါ။ UE error code လေးကဆိုလို့ရှိရင်အဝတ်အစား level မမြင်ရမှုကြောင့်ဖြစ်နိုင်ပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့ IE error လေးပါ IE error ဟာဆိုလို့ရှိရင်တော့ရေအဝင်စကားမှာအနယ်ပိတ်ဆို့မှုများကြောင့်ဖြစ်ပါတယ်တတိယတစ်ခုအနေနဲ့ကတော့ OE error လေးပါ OE error ဟာဆိုလို့ရှိရင်တော့ရေဆင်းပိုက်မလုံတာမျိုးနဲ့ရေဆင်းပိုက်မှာအဆိုင်အခဲတစ်ခုခုပိတ်ဆို့နေရမျိုးကြောင့်လည်းဖြစ်ပါတယ်ဒီလိုမျိုး error code လေးတွေဖြစ်လာပြီဆိုလို့ရှိရင်လည်းမိမိအိမ်မှာပဲအလွယ်တကူဖြည့်ရှင်းလို့ရနိုင်ပါသေးရဲ့ရှင်အခု error code လေးတွေအကြောင်းကိုပြောပြပေးပြီးသွားပြီဆိုတော့အားလုံးပဲစိတ်ချနေကြလိမ့်မယ်လို့ထင်ပါတယ်AG Wisher Z တွေကိုစက်တယ်မှာယူခြင်းနဲ့ဆိုရင်တော့နီးစက်ရ AG Brand Shop, Wayan Electronic နဲ့ AG Online ဆေးရနေလဲတစ်ဆင့်စက်တယ်မှာယူလို့ရပါတယ်။ဒါအပြင် Hotline Number 09951512512နဲ့09951513513တို့ကိုလည်းဖုန်းကနေဖြစ်စေ Viber မှာဖြစ်စေ AG Live မြန်မာ Facebook Page ရဲ့ Messenger ကနေလည်းတစ်ဆင့်ဖြစ်စေဆက်သွယ်ဆောင်ရွက်မှာယူနိုင်ပါတယ်ရှင်။ဒီ Video File လေးကိုကြိုက်နှစ်တက်တယ်ဆိုလို့ရှိရင်တော့ Like and Share လေးလုပ်ပေးဖို့လည်းဖိတ်ခေါ်လိုက်ပါတယ်။နောက်ထပ် Video File လေးမှာလည်းပြန်လည်တွေ့ဆုံကြမယ်နော်။တတ်တာ